မင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေခင်ဗျာအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့မိသင်္ကာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်တင်စောရဲ့တစ်ပတ်စာတဲတော်ဘီရင်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မိသင်္ကာ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးတော့ကြပါနောက်တစ်မြောက်ဟောစဉ်များအမြဲတမ်းဆင်နိုင်ရန်အတွက်လည်းဖိနာကခေါင်းလောင်းလေးကိုတစ်ချက်တော့တီးပေးသွားကြပါခင်ဗျာလာရန်ရှယ်ယာလေးလည်းလှုပ်ပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မိသင်္ကာ channel ကိုဆက်လက်အားပေးကြပါအောင်လို့လေးစွာစွာပန်ကြလိုက်ပါတယ်ထမင်းရှင်ပရိသတ်အားလုံးစိတ်အချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစို့လဲဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးခင်တင်စောရဲ့ခုနှစ်သားသမီးများအတွက်တဲတော်ဘေးရင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာကျေးဇူးများကြီးတင်ပါတယ်ကျေရောဟောဒရန်စပါတော့မယ်နော်ဆိုတော့ပထမဆုံးကျွန်တော်တနင်္ဂနွေသားသမီးတွေအတွက်ကျေရောကချိုးပါပြီတနင်္ဂနွေသားသမီးတွေအတွက်ကျွန်တော်ကျေရောက9ချက်ပေါ့နော်9ချက်၃ဆန်အတိုင်း9ချက်တနင်္ဂနွေသားသမီးတွေအတွက်တေရောကတ်9ချက်9ချက်ပေါ့နော်ဒါတနင်္ဂနွေသားသမီးတွေအတွက်တေရောကတ်9ချက်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ပထမဦးဆုံးကျွန်တော်တို့31ရက်12လအဲ31ရက်12လ2022ကနေပြီးတော့တရက်အဲ6ရက်တလ2023အထိပေါ့နော်တပတ်တာကာလမှာတွေ့ကြရမယ်တန်ကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေဝင်တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်တော်တနင်္ဂနွေသားသမီးတွေကဒီကာလမှာနံပါတ်1ကအလုံးမှာအတိုက်ခိုက်ပေါ်ပြီးတော့လက်ရှိအလုံးကနေပြီးတော့တခြားအလုံးကိုပြောင်းလာတာမျိုးကြီးကြုံရတတ်ပါအဲ့တော့ကိုယ်လက်ရှိအလုံးမှာကိုဘလောက်ပဲတော်ပေါ့နော်ဘလောက်ပဲအရေးချင်းရှိလက်ရှိအလုံးကနေပြီးတော့မနေနိုင်အောင်လက်ရှိအလုံးကနေပြီးတော့ထွက်သွားရအောင်တိုက်ခိုက်တဲ့လူနှောက်ရက်တဲ့လူတွေနဲ့ကြုံရတတ်ပါတယ်နံပါတ်2ကကိုယ်ပိုင်စီးပွားရေးလုပ်ငန်းလုံးမဲ့လူတွေပေါ့နော်ကိုပိုင်စီးပွားရေးလုပ်ငန်းလုံးမဲ့လူတွေဆိုရင်နေရာအပြောင်းရွှေ့တွေလုပ်ကင်ပြီးတော့အလုပ်လုပ်ရတတ်ပါတယ်နေရာပြောင်းပြီးရွှေ့ပြီးတော့အလုပ်လုပ်ရတတ်တယ်နောက်ဒီကာလမှာကျွန်တော်တို့ဆွေမျိုးသားချင်းနဲ့အဲရှင်းရလင်းရမဲ့ကိစ္စတွေဆိုရင်မပြီးမပြတ်သလိုဖြစ်တတ်ပါတယ်ဆွေမျိုးသားချင်းနဲ့ရှင်းရလင်းရမဲ့ကိစ္စတွေရှိရင်မပတ်စံကိစ္စတို့နောက်အပေးယူကိစ္စတွေငွေကြေးကိစ္စတွေမှာဆိုရင်မရှင်းမရှင်းဖြစ်ရတတ်ပါတယ်နောက်ကိုညီပေးမယ်လို့ဂရီပေးထားတဲ့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော်ကိုကိုညီပေးပါမယ်ပံ့ပိုးပေးပါမယ်လှုပ်ဆောင်ပေးပါမယ်လို့ဂရီပေးထားတဲ့ကိစ္စတွေဟာစာမလာသတင်းမကြားဖြစ်ပြီးတော့နှောင့်နှေးကြံ့ကြာနေတာမျိုးတွေကြုံရတတ်ပါတယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့ဒီကလမှာတနင်္ဂနွေသားသမီးတွေအတွက်ကံကောင်းခြင်းရှိတယ်အဆင်ပြေခြင်းရှိတယ်စိတ်ချမ်းသာရခြင်းရှိကိုစမ်းကိုစကိုယ်ပိုင်ဇွဲလုံးလဝရိယကိုစူးစမ်းအထုတ်ပြီးတော့မှအောင်မြင်မှုရတတ်ပါလေ။နောက်တနင်္ဂနွေသားသမီးတွေအတွက်ကျန်းမာရေးနဲ့ပတ်သက်ပြီးတော့အရေးကြီးဆုံးဆုံးဖြတ်ချက်တွေကိုချမှတ်ရတတ်ပါလေ။မခွဲဆက်ရမှာလို့နိုင်ငံခြားကိုသွားပြီးတော့အဲဆေးဝါးကုသရမှာဘုစတဲ့ပေါ့နော်။အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုကိုယ်တိုင်ကိုယ်ကျချမှတ်ပြီးတော့လုံဆောင်ရတတ်ပါလေ။အဲ့ဒီအရေးကြီးတဲ့ဆုံးဖြတ်ချက်တွေကတော့တေကံမုတ်ကြအောင်မြင်မှုရပါလေ။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊တောင်းပွဲဖြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာသင်တန်းတက်ရတဲ့ကိစ္စတွေမှာတော့သတင်းကောင်းကြားရခြင်း၊အောင်မြင်ခြင်းတွေကြုံပါမယ်။နောက်အခြေအနေရေးနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်တွေကြတော့ကျွန်တော်တို့တနင်္ဂနွေသားသမီးတွေအတွက်စည်းစိမ်ချမ်းသာနဲ့ပြည့်စုံသောချစ်သူ၊ဩဇာအာဏာရှိတဲ့ချစ်သူကြောင့်စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံတတ်ပါတယ်။အိမ်တော်တဲ့တနင်္ဂနွေသားသမီးတွေမှာသားသမီးရင်သွေးရတနာရခြင်းဆိုတဲ့သတင်းကောင်းတွေကြားတတ်ပါပဲစိတ်ချမ်းသာကြော်ရွှင်ရတတ်တဲ့အကျိုးပေးခြင်းဖြစ်တတ်ပါလေ။ဒါတနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းစေတဲ့အရာဝန်ကြတော့အဝါရောင်နဲ့အပြာရောင်နဲ့အကျိုးပေးပါတယ်။ဒါထီတိုးတာတွေကံသမဲတိုးတာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်၅အစာ၆စုံ၆စာ၅စုံစတဲ့နံပါတ်တွေကိုရှာပြီးတော့တိုးပါ။ဒါမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုကြာသာပရိနိဗ္ဗာန်နဲ့ပတ်သက်တဲ့ပန်းတို့ကြာသာပရိနိဗ္ဗာန်နဲ့ပတ်သက်တဲ့အစာအသောက်တွေ
အလူဝဒန်းနေအတိအနန်နေကလူပူဇော်ပြီးတော့ဆူတောင်းမှာအញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်ဒါကြောင့်မင်းနန်နဲ့ပတ်သက်တဲ့ပန်းဆိုရင်မေမျိုးပန်းရပါတယ်နောက်အရွက်တွေအခက်တွေလည်းရပါတယ်နော်ပြင်မာရွက်တို့ဘာလို့အဲ့ဒါမျိုးတွေလည်းရပါတယ်နောက်မုံဆိုရင်တော့ပေါက်စီတွေပါတွေရတယ်ပဲပေါင်မုံတွေပါတွေရတယ်ပဲမုံတွေပါတွေရတယ်နောက်တစ်ခုကကျွန်တော်တို
ဖုန်းနံပါတ်က3999292ပါ။အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်နားဆင်ပြီးသွားကြပါဦးခင်ဗျာ။တနင်္လာသားသမီးများအတွက်ဖြစ်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်တနင်္လာသားသမီးတွေအတွက်တန်ကြမာကိုဖတ်ကြားပေးမှာဖြစ်ပါတယ်။တနင်္လာသားသမီးတွေအတွက်လည်းတဲတော့ချိုးပါပြီ။ပြီးရင်တဲတော့က9ချက်ပေါ့နော်။ကဲတနင်္လာသားသမီးတွေ31ရက်12လ2022ကနေပြီးတော့6ရက်တလကျွန်တော်တို့2023အထိတပတ်တာကာလမှာတွေ့ကြုံမဲ့ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော့နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်။တနင်္လာသားသမီးတွေဟာအလုံးနဲ့ပတ်သက်ပြီးတော့ကျမတို့မှာကံတာတာကောင်းတဲ့အချိန်ကာလဖြစ်ပါတယ်။လူကျင်တဲ့အလုပ်ကိုရတတ်တဲ့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေမှာတူတူကြကြတိုးတက်ခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေရမယ်။အလုပ်နဲ့ပတ်သက်ပြီးတော့ကံတာတာကောင်းပါ။နံပါတ်1ကကျွန်တော်တို့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်လည်းပဲစိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံမယ်။ကိုယ်ကိုယ်တိုင်အောင်လည်းဆွေမျိုးသားချင်းတွေကိုကူညီပံ့ပိုးပေးနိုင်တာတွေ၊လှုံ့ဆော်ပေးနိုင်တာမျိုးတွေဖြစ်တတ်ပါတယ်။နောက်လူမှုရေးနဲ့ပတ်သက်တဲ့ကံတာတာတွေမှာကြတော့လူမှုရေးကိစ္စတွေမှာကြတော့ကိုမျောလင်းတယ်လို့မဖြစ်လာတာမျိုးတွေဖြစ်တတ်ပါတယ်။နောက်လူယုံတတ်တတ်တဲ့အချိန်ကာလကြုံတတ်တယ်။ကိုယ့်ရဲ့ယုံကြည်မှုကြောင့်သူကယုံကြည်တဲ့အတွက်ဒုက္ခရောက်ကြတာပေါ့နော်။အဲကြောင့်လူမှုရေးတွေအထူးအပြင်ရှောင်တဲ့နဲ့ပတ်သက်ကြည့်တာငါတာအာမခံတာတွေမလုပ်တင်ပါဘူး။နောက်တနင်္လာသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံတာတာမှာကြတော့ကျွေးဟောင်းနဲ့ကျွေးတဲ့နဲ့နော်ရစရာရှိတာတွေနဲ့ပေးစရာရှိတာတွေနဲ့အဆင်မပြေဖြစ်တတ်ပါတယ်။ရသရာကြီးရာတွေကမရဘဲနဲ့တင်းကော့ကြံကြခြင်းတွေကြုံတတ်ပြီးတော့ပေးစရာကြီးရာတွေမပေးနိုင်တာမျိုးတွေဖြစ်တတ်ပါတယ်။ဒါကြောင့်ငွေကြေးကိုအကြောင်းပြုပြီးတော့အဆင်မပြေဖြစ်တတ်တယ်။နောက်လောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေတလန်းစည်းပွားရေးလုပ်ပြီးတော့မောင်းမင်းဖြစ်တတ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့တနင်္လာသားသမီးတွေဟာဟောကနကတနင်္လာသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံတာတာမှဆိုရင်တော့ဆဲလဲကိုရေးသွန်လိုက်တယ်လို့ပဲ။နောက်ချင်းကြားနဲ့ရေးခတ်ရတယ်လို့ပဲ။လုံးဝငွေမမြဲတဲ့အချိန်ကာလကိုဖြစ်တတ်ပါတယ်။တော့ကျမ်းမာရေးတနင်္လာသားသမီးတွေရဲ့ကျမ်းမာရေးဆိုရင်တော့ကျမ်းမာရေးစိုးစိုးရွားရွားအညံ့အခိုက်မရှိပါဘူး။ရာသီအကူအပြောင်းလေးတွေကြောင့်ဥပမာနေရာတိုင်းကအကူအပြောင်းလေးတွေကြောင့်ကျမ်းမာရေးအနေငယ်ကျူကြာတာမျိုးလေးတွေကျမ်းမာရေးအနေငယ်ညံ့တာမျိုးလေးတွေတော့ဖြစ်တတ်ပါတယ်။တော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာရိုင်းသွားရင်ခွင့်လွှတ်ပါ၊ဖေမနိုင်မဲနဲ့ပဲကြည့်ရင်မစားသင့်တဲ့အချိန်ကာလဖြစ်ပါတယ်။ဒါပြတော့ကိုမနိုင်မဲနဲ့လှုပ်လိုက်တဲ့သင်တန်းတွေဟာတဝက်တစ်ပြက်နဲ့ကဲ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 ရုံးကန်တက်ပါအဲ့တော့ပညာရေးကိစ္စတွေကသင်တန်းတက်မယ်သင်တန်းနဲ့ပတ်သက်ပြီးတော့ budget တွေလိုအပ်တာတွေကိုတိုးတင်ပြီးတော့စဉ်းစားဆုံးဖြတ်ပြီးတော့မှတက်နိုင်တဲ့နေသားရှိမှတက်တင်ပါတယ်။သာမုဘနဲ့ပတ်သက်တဲ့ကိစ္စတွေကတော့အောင်မြင်မဲ့ကံတာတာမျိုးရှိတယ်။သင်တန်းကိစ္စတွေကတော့အောင်မြင်မဲ့ကံတာတာမျိုးရှိတယ်။စိတ်ပင်ပန်လူပင်ပန်ကဲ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 စူးစမ်းအထောက်ပြီးတော့မှအောင်မြင်နိုင်တာပေါ့နော်။နောက်အခြေအနေနဲ့ပတ်သက်တဲ့ကံတာတာမှာကျတော့ရွှေကလတ်နှမိတ်တော့အင်မတန်ကောင်းပါကျတူရဲ့တရင်ကောင်းကိုကြားရတဲ့အခြေအနေနဲ့ပတ်သက်ပြီးတော့တရင်ကောင်းတွေကြားရတဲ့စိတ်ချမ်းသာပျော်ရွှင်ရတာမျိုးတွေကြုံရတတ်တယ်။အဲ့တော့တရင်လာသားသမီးတွေအတွက်ဒီကလာမှာအထူးသတိထားမယ့်ကိစ္စကတော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စရဲ့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာနည်းနည်းသတိထားဖို့လိုအပ်ပါတယ်။အဲ့တော့တရင်လာသားသမီးတွေအတွက်အကျိုးပေးတဲ့တန်ကောင်းတွေအရာကတော့အပြာရောင်ရဲ့အနဲ့ရောင်ရဲ့ကောင်းမှနောက်ထီတို့တာတွေကံသမဲတို့တာတွေကိုဝါသနာပါတဲ့မိတ်ဆွေတွေ6စာခုနှစ်စုံတို့ခုနှစ်စာ6စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါရသပြားရှင်ကိုတော့မြတ်ကြီးကိုတောက်ကြံနဲ့ပတ်သက်တဲ့ပန်းဆိုတာတပြေပန်းရတယ်နောက်တစ်ခွာပန်းရတယ်အသေးအနံဆိုရင်တစ်တီးချောင်မျိုးတွေပါလေတူလို့ရပါအဲဒါဆိုရင်တော့တစ်တီးတွေပါလေလူတကြားလူတီယိုစဲလူတစ်ခုမဟုတ်တစ်ခုလူပေါ့နော်အဲဒါဆိုရင်တော့တင်းလာသားသမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံတာအညာအကိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလူရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ကားဆက်လက်နားဆင်ရမှာကတော့
เอ็งอาตมีเนี่ยด้วยฮอเซียนี่ด้วยဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးလားစင်ပြီးတော့ကြပါဦးခင်ဗျာအင်္ဂါတမီမြတ်ด้วยဖြစ်ပါတယ်ဆက်လက်ပြီးတော့အင်္ဂါတမီမြတ်ด้วยကံကြမ္မာခါကြပေးမှာဖြစ်ပါတယ်တဲတော်နမိတ်အေးတယ်เนาะရာဒီဥရူအေးတယ်နှာခေါင်းနေပိတ်လာပြီကျိုးကလေးမာလို့ရပါတယ်เนาะကျိုးကလေးတို့ပါဘိုင်ပါနေမှာပါเนาะဖေးရင်မေးခြင်းနဲ့မေးသွေးတယ်ဘိုင်ပါနေမေးပါခွန်ကိုနှ
ตาลีปูบาเออลัวตาลีดิวจังใบบ้านนี่เป็นตองปีบาเกิดดาวรอเองาดาตมีดิตองแต่เดียสันนลาณราวนเซนิกานี่6เยตะลาณราวนเซตองดิตะบัดดากาลามาจ้วยจองเมกัญจมาสุกามยาจ้วยทุกข์เจเวนเตรอนมัยผัดจาปีมาဖြစ်ပါတယ်ဒါတော့အင်္ဂါသာသမီးတွေအတွက်တေရောကခုနှစ်ချက်ပေါ့เนาะတေရောကခုနှစ်ချက်ဖြစ်တယ် နံပါတ်1အလုတ်ကအင်္ဂါသာသမီးတွေရဲ့အလုတ်နဲ့ပတ်သက်ပြီးတော့တေချာဘောက်ဒီကာလမှာအလုတ်အပြောင်းရွှေ့ကြုံတတ်ပါမျိုးရေးရကြော်တာနဲ့အလုတ်ပြောင်းရတတ်တယ်အလုတ်ပြောင်းတာတော့ကောင်းပါတယ်အဲ့တော့အလုတ်ကိုလက်ရှိအလုတ်ဟောင်းကိုစိတ်ကုန်နေတဲ့အလုတ်ဟောင်းကိုစိတ်မပါတဲ့အင်္ဂါသာသမီးတွေဆိုရင်အလုတ်တစ်ပေါ်မှာပေါ့နော်အလုတ်တစ်ပေါ်မှာအင်္ဂါသာသမီးတွေအတွက်ထူးခြားတာတော့အလုတ်
ngan te ta de ya ta de a chain kala myo de pit tat par. Number 2 ga chana lo swe myo ta chin ne in ga da thami ri ya a tai khan chi swa pit tat par. Swe myo ta chin ne a tai khan pit tat de ni go manama ri ne a tai khan chi swa pit tat. Mi da su kaisa ri swe myo ta chin ne ne patat de kaisa ri ma so ye shaung lo ma lut phe ne ba no. Shaung lo ma lut nai ba ne pyatana li ri pit tat de. Now lu mu ye ne patat de kaisa ja lo tu da ba kaisa ja ko win do win bo pit tat. Tumyao kuni be yin ne ko ba yo pi lo dukkha yaut tat de. Tumyao lai lo be yin ne ko ba yo pi lo a se ma pi pit tat. A la li so tri tha bo no. Now ngwe chin ne patat de kaisa ri ma ja lo in ga ta tumi ri ya di kala ma ngwe lain khan tat de a chain kala myo pit de. Pin ko a phin ko ye ngwe chin ne patat de kan ta da so yin kaung de. Ngwe chin kan ta da kaung de. Ngwe chin ne patat yin a sin pi de. Tumyao kaisa ri ko twa ma lou ne. Lou lo chin no ko ba yo pi lo dukkha pit tat de. Yan ma yin ne patat pi lo a so nyan chi ti ma ma do mi si u.အင်္ဂါသားသမီးတွေကဒူးနာတာတို့ဒူးကြိုက်တာတို့ခြေတော်မကောင်းတာတို့ခြေတော်နဲ့ပတ်သက်ပြီးတော့နည်းနည်းသတိထားတဲ့အချိန်ကာလဖြစ်ပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ Dust Star တဲ့ Star ဆိုတာထွန်းလင်းတောက်ပါတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ကောင်းမွန်ကိစ္စတွေမှာအောင်မြင်မှုရမယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအောင်မြင်မဲ့ကံတာတာမျိုးရှိတယ်။မိမိကြိုးစားအားထုတ်နေတဲ့ကောင်းမွန်ကိစ္စတွေသင်တန်းကိစ္စတွေအကျိုးပေးကံကောင်းခြင်းအောင်မြင်ခြင်းဖြစ်မယ်။နောက်အခြေအနေရေးနဲ့ပတ်သက်တဲ့ကံတာတာမှာကြတော့ပုံမှန်အားဖြင့်ဆိုရင်တော့အဆင်ပြေတယ်လို့ပြောရမှာပေါ့နော်ပုံမှန်အားဖြင့်ဆိုရင်တော့အဆင်ပြေမယ်အခြေရဲ့အိမ်တော်ရဲ့ကံတာတာကောင်းတယ်အခြေနဲ့ပတ်သက်ပြီးတော့အဆင်ပြေတယ်အိမ်တော်ရဲ့နဲ့ပတ်သက်ပြီးတော့အဆင်ပြေတယ်အဆင်မပြေတာလည်းရှိတယ်အဲ့ဒါပါလဲဆိုတော့အခြေရဲ့အိမ်တော်ရဲ့နဲ့ပတ်သက်ပြီးတော့ဂျားလူအနောက်ရှေ့ပေါ်တတ်ပါတယ်နော်ကိုနဲ့ကိုချစ်သူနဲ့ပြေလည်နေတာတော်တော်မိုက်တယ်ဒါပေမဲ့ဂျားလူအနောက်ရှေ့ကြောင့်အခြေရဲ့တွေမှာအဆင်မပြေဖြစ်တတ်တယ်အိမ်တော်ရဲ့တွေမှာအဆင်မပြေဖြစ်တတ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေရတဲ့အဲ့လိုအနှောက်အယှက်တွေကြောင့်ပဲအခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာမဖြစ်တဲ့နာတွေဖြစ်တတ်တယ်ပေါ့နော်အဲ့ဒါလေးတွေတော့သတိထားပါအင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့အကံကောင်းတဲ့အရာကတော့အဖြူရောင်နဲ့အပြာရောင်နဲ့ကောင်းပါအဖြူရောင်ကောင်းတယ်အပြာရောင်ကောင်းတယ်နောက်ထီတို့တာတွေကံသမဲတို့တာတွေဝန္ဒနာပါတဲ့အင်္ဂါသားသမီးတွေဆိုရင်နှစ်စာ6ဆုံးတို့6စာနှစ်ဆုံးတို့စတဲ့နံပါတ်တွေရှာပြီးတော့တို့ပါနောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတနင်္လာနေ့နဲ့ပတ်သက်တဲ့ပန်းကံကောပန်းတို့ကံကောညွန့်တို့ကံဓမာပန်းတို့เนาะအဲ့ဒါတွေလှူလို့ရပါတယ်။နောက်အစားအသောက်တွေဆိုရင်လည်းကော်ဖီတွေပါတွေလှူလို့ရတယ်၊ကိတ်မုံတွေပါတွေကတ်လှူလို့ရပါတယ်။ကော်ပြန့်တွေပါတွေလှူလို့ရတယ်၊ကော်ရီခေါက်ဆွဲတွေပါတွေလှူလို့ရပါတယ်။အဲ့ဒါတွေလှူမယ်ဆိုရင်အင်္ဂါသားသမီးတွေရဲ့မကောင်းတဲ့ကံတာအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ကဲအင်္ဂါသားသမီးတွေ31ရက်12လ200020နဲ့နှစ်ကနေ6ရက်တလ2023ဒီတပတ်တာကလာရဲ့တွေ့ကြုံမဲ့ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေဝင်တေရောနမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ပေါ်ထူသားလေးများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြအောင်ပါခင်ဗျာလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ဖို့လေးစားစားပန်ကြလိုက်ပါတယ်ခင်ဗျာနှာခေါင်းတွေပိတ်သွားပြီနော်စ
ဆက်လက်ပြီးတော့ကျွန်တော်တို့ဗုဒ္ဓဘုရားသမီးများအတွက်ကံကြမ္မာဖြတ်ကြပေးမှာဖြစ်ပါတယ်ဘုရားဥဒ္ဓသမီးတွေအတွက်လည်းပဲတဲတော်ချိုးပြီးတော့ကျွန်တော်တဲတော်က9ကပ်ပေါ့နော်9ကပ်4 5 6 9ဒါဘုရားဥဒ္ဓသမီးများအတွက်တဲတော်က9ကပ်ဖြစ်ပါတယ်အဲ့တော့ဘုရားဥဒ္ဓသမီးတွေအလုတ်ကန်အလုတ်ကန်နဲ့ပတ်သက်ရင်ကံသာတာကောင်းတယ်ဘုရားဥဒ္ဓသမီးတွေဟာအလုတ်နဲ့ပတ်သက်ပြီးတော့ကံသာတာကောင်းတယ်အဓိကကောင်းတာကတော့ပြည်ပခရီးတွေနိုင်ငံသားနဲ့ပတ်သက်တဲ့ခရီးတွေနောက်လူမျိုးသားဘာသာကြားနဲ့ပတ်သက်တဲ့ခရီးတွေအထူးကောင်းမွန်တဲ့ကံသာတာမျိုးရှိပါအဲ့တော့ဘာလို့လောမမသိဘူးဆိုရင်တော့နိုင်ငံသားထွက်တာတို့နိုင်ငံသားမှာရှိတယ်ဟိုညီကောင်မောင်နှမတွေအတိမိတ်ဆွေတွေစီမှာလမ်းပြီးတော့အကူအညီတောင်းတာတွေလုပ်မယ်ဆိုရင်အလုပ်အခိုင်နဲ့ပတ်သက်ပြီးတော့အခွင့်အရေးတွေအခွင့်အလမ်းတွေကံကောင်းခြင်းတွေအဆက်အသွယ်ကောင်းတွေရရှိစေနိုင်မှာဖြစ်ပါတယ်။နောက်ပြည်တွင်းပြည်ပချိတ်ဆက်ပြီးတော့လူမျိုးသားဘာသာကြားပူးတွဲပေါင်းစပ်ပြီးတော့လုပ်ကံရတဲ့အလုပ်မျိုးတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်ပါတယ်။နောက်ဗုဒ္ဓဘာသာသမီးတွေဟာဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့အကျိုးခံစားရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်တဲ့ကိစ္စမှာပြောစရာဆိုစရာရှင်းစရာလင်းစရာလေးတွေပေါ်တတ်တယ်။ပြောပြီးဆိုပြီးတဲ့အခါကျတော့ကိုယ့်ရဲ့လူမှုရေးနဲ့ပတ်သက်ပြီးတော့အောင်မြင်တဲ့သတင်းကောင်းတွေကြားရတတ်ပါလေ။တော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့ရစရာရှိတာတွေအနည်းငယ်တင့်ကော့ကြံ့ကြာမှု၊ပေးစရာရှိတာလေးတွေအနည်းငယ်တင့်ကော့ကြံ့ကြာမှုလေးတွေကြုံရတတ်တယ်။သို့တော့မျောလင့်ထားသလိုအစဉ်ပြေမဲ့ငွေကြေးကန်တာတာရှိတဲ့အတွက်အခွင့်အရေးတွေအခွင့်လန်းတွေမျောလင့်ချက်တွေကိုနောက်ဆုံးအချိန်ထိလက်မလွတ်ဘဲနဲ့တုတ်ကင်ပြီးတော့ကြိုးစားအားထုတ်တင်ပါတယ်။နောက်ကျမ်းမာရေးကတော့ထူးထူးခြားခြားအညံ့အခိုက်ကြီးကြီးမှမရှိပါဘူး။ပင်ကိုအပြင်တော့ကောင်းတဲ့တန်တာတာမျိုးရှိပါတယ်။နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစိုးရိမ်မှု၊ထိတ်လန့်မှုလေးတွေရှိတယ်ပေါ့နော်။ငါလုံးမလုံးနိုင်ပါမလား။ငါတက်မှတက်နိုင်ပါမလား။ငါကြိုးစားလို့ရမှရပါမလားလို့စိုးရိမ်ပူပန်မှုလေးတွေရှိတတ်ပါတယ်။ဒါပေမဲ့မစိုးရိမ်ပါနဲ့ကိုစိုးရိမ်တယ်လို့မဖြစ်ပါဘူး။အေကံမုတ်ကြအောင်မြင်မှုရတတ်ပါပါအခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့ဗုဒ္ဓဘာသာသမီးတွေရတဲ့ roller coaster ဆီရတယ်လို့ပဲတဲ့အသေးသေးရင်တစ်ထိပ်သေးပြရမယ်အခြေအနေမျိုးတွေစုံတတ်ပါတယ် roller coaster ဆီရတယ်လို့ပဲတဲ့ဗုဒ္ဓဘာသာသမီးတွေရဖရာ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 ငါအိမ်တော်ကြီးတွေအစဉ်ပြေးပါမလားငါရဲ့အခြေအနေတွေအစဉ်ပြေးပါမလားအဲ့လိုမျိုးအသေးသေးရင်တစ်ထိပ်သေးအသေးသေးပြင့်မဲ့အဖြစ်အပျက်မျိုးတွေဟုတ်တဲ့အဲကျွန်တော်ဗုဒ္ဓဘာသာသမီးတွေစုံတတ်ပါတယ်ဒါပေမဲ့အစဉ်ပြေးသွားပါလိမ့်မယ်နော်အစဉ်ပြေသွားပါလိမ့်မယ်ကိုစိုးရင်တလို့မဖြစ်ပါဘူးအဲ့တော့ဗုဒ္ဓသာသမီတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အနဲ့ရောင်နဲ့ညီညိုရောင်နဲ့ကောင်းပါတယ်နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့ဗုဒ္ဓသာသမီတွေဆိုရင်ခွန်စာသုံးစုံပေါ့နော်သုံးစာခုနှစ်စုံခုနှစ်စာသုံးစုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါရသော်ပြခြင်းကိုတော့မြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းတွေစနေနံနဲ့ပတ်သက်တဲ့အစားအသောက်တွေကတ်လူပူသွားပြီးတော့ဆူတောင်းပါတနေနံပန်းဆိုရင်တို့နှင်းဒီပန်းတို့เนาะနှင်းပန်းတို့ဒန်းပန်းတို့အဲ့ဒါတွေရပါတယ်နောက်တစ်ခုအစားအသောက်ဆိုရင်ဒန်းပေါက်တွေပါလေလူလို့ရတယ်နိုးထမင်းတွေပါလေလူလို့ရတယ်နွားနို့တွေပါလေကတ်လို့ရပါတယ်เนาะအဲ့လိုမျိုးကတ်လူလိုက်မှာဆိုရင်ကိုယ်ရဲ့မကောင်းတဲ့ကံစားတာအညာအခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ဒါဘုရားဥဒ္ဓသမီးများ31ရက်12လ2000နဲ့သစနစ်ကလေ6ရက်တလာ2023ဒီတပတ်တာကာလရဲ့ဟောသတန်းဖြစ်ပါတယ်နော်အခုတခါနားဆင်ရမှာကတော့ကြာသောပြည်သားမိများပြည်ဟောသတန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါနိုင်ရရှာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပြန်ကြလိုက်ပါတယ်ခင်ဗျာကြာသောပြည်သားမိများပြည်ဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ကြာသောပြည်သားမိများအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်ရန်ကုန်မှာနှာခေါင်းလည်းမပိတ်ဘူးပါဆိုပြီးငယ်ရောက်မှာနှာခေါင်းတွေပါပိတ်အသက်ရှူလို့တော့မရဒါတူတော့စိတ်နေအောင်အေးဆရာနေပြန်ရောက်နေတာဗျဟောကန်ပိတ်ရပြောလေနေပြန်ရောက်ဆရာကျွန်တော်ကြာတာပရိသတ်သမီးများအတွက်ကျတော့ချိုးပါပြီနော်ကြာတာပရိသတ်သမီးတွေအတွက်တဲတော့က9ချက်4 5 6 9ချက်ဒါကြာသာပရိသတ်သမီးတွေအတွက်ကံကြမ္မာဖတ်ကြပေးပါမယ်အဲ့ဒါတော့31ရက်12လ2020ကနေ6ရက်တလာ2023ပေါ့နော်နှစ်တစ်အတွင်းပေါ့နံပါတ်1ကတော့အလုတ်ပေါ့
Hello, jalan apa dah tu dia? Hello, ni pada video, kian dah dah, kau ni. Hello, ni pada video, acang jatuh. Padi loga ngaji ni dek lobe. Hello, cipta. Sejenis nama ya dah. Hello, di kalama ya dek hello mula itu tu ini, kau video kau muntah dek, mana same dia dek. Hello, masih dek itu tu ini, hello ya dah dek. Hello, lagi hello ni dek hello dia ulam. Sejenis jatuh dalam mula cipta dek. Hello, ni pada video lo, kian dah dah kau ni. Kalau kau dah lalu tu, atau yang jauh dah ramai juga dah de. Tunggu aja, kan kan mama cuma biro, mama ngalau kan mama, dia lalu kan ngaju aje, ada lalu belu, lalu ni juga dah biro. Anak aja mana, ye si, tunggu aja, ye si lalu kan ni lalu ni juga dah dapat. Nama ni kan, sumber dah jenah pada de, nama ni macam apa, mida tu dia mama mana, amu yang kejari, pergi dia kan dia kejari, jauh dia susu dia kejari mana. Jadi lelai ni, dia ni dia, dia suruh lakukan amnya ni ni, kan dia amju, cuma, kalau lumu ye tu kau na bano, jalan beri dah mizia, lumu ye ni pada video, kan ada yang kau ni, ah lumu ye ni jang, cuba dia deh, lumu ye ni jang, tu dia deh, lumu ye ni jang, wama amnya mu ya deh, cengkala cetak pare, ah ngujian ni pada deh kita di macam tu, tu non tai tai dia suruh beri ma amnya mu ya deh, ah lelai gugur amat je bu, alau jalan beri dah mizia, ati Tadi apa? Jadi apa tu ini? Tercium jauh biro mah jam. Nah, beri apa tu ini? Nibaung nibaung tu. Nenek leh tu nun tadi agli jauh biro mah awam ni muzia dah ni mana? Nah, cama ye lah kau malah bo. Cama ye ni ane ane, cama ye di piang kau malah bo sih le. Nah, di mana ini pada lekai dari, di mana pada lekai dari? Oh, lau ni le. Jalan beri dah mizie tu ini. Landawa mah, sandawa wah, cipta deh bo. Kau di mana ni dia? Cawla dia memang dina, dong la lama kuah, halu lalu memang diipcah doa dade. Saya mba, le mba, ipcah doa dade. Tiga di cawbi do, sih dina sempat dia cendol, ipcah dade. Eh, jalan beri dalmi di, dina ini pada degi dah, dina ini pada degi dah di, tu tiri thawa no. Land over marin, land jauh ni dah deh, alih kiu saya mba. Nenek saya bi do jodoh mba, abjau le rim lupa ne. Saya mba ini le ber, saya bi do go lupa, go show de land o songan dayang, saya bi do lupa mba. Nah, jadi abdi dah milih ya, cie ini bano. Cie ini pada dek kan dah ada, emran kau na. Cie ini pada video kan dah kau ne. Sunda me kuci layela, alam yo cie tu. Sunda me layela. Aku am sunda ye diuli, alu ini mabjo ne. So kuci tu aku nama sunda boleh. Ready pun ada de, boleh be. Sunda boleh. Tunggu apa ni dah? Taiwan ni dah. Hello, cie ni pada yang jalan beri dah milih apa kau la? Kau ni? Kau la? Kau? Baru mau kau la le? Sunda me tu, cakap aku kobe kainah, aku yu kainah, aku leta kainah. Boleh macam cebula tu, cede. Kau macam cebula, cede. Yuwo tu macam cedeu le, macam cedeu le yuwo. Yuwo tu seni macam cedeu, seni macam cedeu le cima. Kau mayu jinai, ayam kocir dua aku, so nama ini berkagak lalu ni dah deh. Ada ramu cie ni pada ini no, ni ni le senar diari, video diari, cipta pare. Kalau jalan beri dalmi ni dua cie mana? Kalau jalan beri dalmi ni bala, jalan beri dalmi ni bala, balu cie, so nama kocir layela. Aduh, jono jalan beri dalmi ni dua jubi deh, kengong deh, yang mana? Ani yang ni, asyik yang ni kau malah. Ani yang kau ni, asyik yang kau ni. Kalau tiri dua hari, kan? Memang dua hari. Walaupun apa yang begitu ni, tiga, lima, ke tiri, jalan beri tiri, kan? Tiri hulam dia, kan? Acheh mah, sunama lu, kuat sunama lah, dua sunama lah ramji. Tiga, lima, tiga, sahre, nampak dia usah bido coba. Jadi apa yang kita ramja dia? Tenang dulu, nampak dia depan tu, on man tu, on yon. Onyo, ke cara beri dah demi dia, cie cie melah, eh, mana percaya? Cie di jenah, cara beri dah demi dia, biramu, cie mah, kau cie dua, kau ada yang kau biji jenih lah, nama kau tu ada yang kau biji jenah, ramu cipta dah. Aduh, onyo ni vali jare, onyo kau suai ni vali dulu jare, nalu kau onman ni vali dulu jare. Tenang orang yang pada depan mana, asal tahu dia tu, orang di sini kena sayur, orang je itu, orang nak kau sayur, kalau dia kalu buat apa sudah mah,
အဲ့ဒါရင်ကြာသာပရိသတ်သမီးတွေတွေမကောင်းတဲ့ကံတရာအညာခိုက်တွေပြည်သောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်တော်မီမီချိုးတဲ့အခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသာမီများတွေဟောတဲ့ညီလေးဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာလိုက်ရန်ရှယ်ယာလေးနဲ့လိုပေးခဲ့ကြပါလို့လေးစားစွာပံ့ပိုးလိုက်ပါခင်ဗျာတောက်ကြသာမီများလည်းပါကျဆက်လက်ပြီးတော့တောက်ကြသားသမီးများ31ရက်12လ2020နှစ်ကနေ6ရက်တလ2023ဒီတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာဆိုးကောင်းများအတွက်တောက်ကြသားသမီးများအတွက်ချစ်တော်ချစ်တယ်အလိုမလိုက်ဘူးကျတောက်ကြလာပြီနော်မြင့်မြင့်အေးတဲ့အဲဂျာလာဝတိအခြေမှန်နေတဲ့အဲအဲ့လိုမျိုးဖြစ်နေပါတော့နော်concept ကိုကျင်ပေးမဲ့နိုင်ငံသားရောက်အာပြန်လာခဲ့တယ်မှာအေးနဲ့တာလီဆွားပါတဲ့ကျော်လင်းတာလီဆွားပါကဲတောက်ကြသားသမီးများတွေကျွန်တော်တို့တဲတော်ချိုးပါပြီနော်ပြီးရင်တဲတော်ကခုနှစ်ကတ်3 4 5 6 9တောက်ကြသားသမီးများအတွက်တဲတော့က9ကတ်စပြီးတော့တောက်ကြသားသမီးတွေ31ရက်12လ2022ကနေပြီးတော့အဲ6ရက်တလ2023ဒီတပတ်တာကလာရဲ့ကံကြမ္မာအစိုးကောင်းတွေကိုတောက်ကြသားသမီးများအတွက်တဲတော့နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်ကဲတောက်ကြလာပါပြီတဲ့မတ်ချစ်ဦးတဲ့တောက်ကြတဲ့တောက်ကြသားသမီးတွေကဒီချိန်ထိစောင့်နေရတာ။အဲ့နံပါတ်1ကတောက်ကြသားသမီးတွေအလုံးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်။အလုံးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်။ဘလို့လုပ်ငန်းတွေမှာတောက်ကြသားသမီးတွေရာတဲ့အကျိုးအမြတ်ရတတ်လေ။ငွေကြေးနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာအကျိုးအမြတ်ရတတ်တယ်။ဒါအလုံးတွေကဘောနတ်တွေပါလေရတတ်တယ်နော်။တောက်ကြသားသမီးတွေရာဘောနတ်တွေပါလေရတတ်တယ်။အလုံးကံတာတာအရန်ကောင်းတယ်။ဒါစတော့ဆယ်ရာတို့အဲ့အဲ့လိုမျိုးရုတ်တရက်ကောက်ကန်ငင်ကနဲ့ပေါ့နော်။အလုံးအကိုင်းတွေအစဉ်ပြေသွားတာမျိုးတွေတုံ့ရတတ်ပါအလုတ်ကံတာတာအထူးကောင်းတယ်တောက်ကြသားသမီးတွေ။တော့ရေးစေလုပ်ငန်းတွေပါလေစတင်ပြတ်တတ်တယ်တဲ့။တောက်ကြသားသမီးတွေကရေးစေလုပ်ငန်းတွေစတင်ပြတ်တတ်တယ်။အင်မတန်ကောင်းတယ်။နံပါတ်2ဆွေမျိုးသားချင်းနဲ့အတူတကွခရီးသွားရခြင်းတွေကြုံရတတ်တယ်။ဆွေမျိုးတွေကကိုယ်ခေါ်လို့ကမလိုက်ခင်လိုက်ခြင်းနဲ့ခရီးထထွေရတတ်တယ်။အစီအစဉ်မကြည့်ထပြီးတော့ခရီးသွားတတ်တယ်။တော့လူမှုရေးမှာတောက်ကြသားသမီးတွေကလူချစ်လူခင်များတယ်။တော့တငယ်ချင်းကောင်းလို့အောင်မြင်တာမျိုးတွေကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့တငယ်ချင်းတွေကကောင်းကျိုးပြုလို့အောင်မြင်တာမျိုးတွေကြုံတတ်တယ်။အဲ့တော့လူမှုရေးရာအင်မတန်မှစိတ်ချမ်းသာတတ်တယ်။ဟာငွေချင်းနဲ့ပတ်သက်ပြီးတော့ကံတာတာအထူးကောင်းတယ်။နောက်ရုပ်တရက်မမျှော်လင့်မနဲ့ငွေတွေပါလေဝင်လာတတ်တယ်။နောက်ထီပေါက်သလိုချဲပေါက်သလိုအမွေရသလိုအဲ့လိုမျိုးအလုံးနဲ့မဆိုင်တဲ့ငွေချင်းတွေဝင်လာတတ်တဲ့အချိန်ကာလဖြစ်တတ်ပါလေ။ငွေချင်းနဲ့ပတ်သက်ရင်စိတ်ချမ်းသာတတ်တယ်။ကျမကြီးကဖြားတတ်တယ်။ကျမကြီးနဲ့ပတ်သက်ရင်ဖြားတတ်တယ်။နောက်တစ်ခုကနာတာရှည်ယောဂနှိမ့်ဆက်တတ်တယ်။အဲ့ဒါလေးသတိထားပါမယ်နော်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တောက်ကြသားသမီးတွေကနောင်တရတတ်တယ်တဲ့။နောင်တရတတ်တယ်။ကိုမကြိုးစားခဲ့လိုက်လို့ဆုံးရှုံးသွားတာတို့။ကိုကပေါ်ဒီပေါ်စားလုပ်လိုက်လို့နော်။စာမိုးဘွဲမှာရှုံးနေသွားတာတို့အဲ့ဒါမျိုးတွေဖြစ်တတ်တယ်။အဓိကတော့နောင်တတရားနောင်တတရားရတတ်တယ်ပေါ့နော်။ဒါမလို့တောက်ကြသားသမီးတွေသင်တန်းတက်နေတဲ့သူတွေစောင်းဝဲဖြစ်ဖို့ကြိုးစားနေတဲ့တောက်ကြသားသမီးတွေဆိုရင်မပေါ့အဆပါနဲ့အထူးကယူတစိုက်ကြိုးစားအထုတ်ပါလို့အကြံပေးချင်ပါလေ။ဒါပညာရေးနဲ့ပတ်သက်တဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စမှာမပေါ့အဆနဲ့ပေါ့နော်။နောက်တစ်ခုကတောက်ကြသားသမီးများကြီးအခြေရေးအိမ်တော်ကြီးအခြေရေးအိမ်တော်ကြီးနဲ့ပတ်သက်ရင်တော့ကံတာတာကောင်းတယ်။အနှဲငယ်စိတ်ညစ်ရတတ်တယ်။အနှဲငယ်ဆိုတာနည်းနည်းပဲတကယ်ကိုမှုံမှုံမွားမွားလေးနော်။ကြောင်တဲ့ရောက်လွဲကြော်မှုလေးတော့ကြုံရတတ်တယ်။ဒါပေမဲ့အဆင်ပြေမယ်။ကိုရည်ရထားတဲ့အိမ်တော်ကြီးကံတာတာရှိတယ်။အခြေအနေပတ်သက်ရင်ကံတာတာကောင်းတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်။ဒါပေမဲ့မပြောပါလောက်တဲ့စိတ်ညစ်စရာလေးတော့ကြုံရတတ်တယ်။အဲ့ဒါဘာကြောင့်လဲဆိုတော့နှောင့်နှေးမှုကြောင့်။ကြောင်တဲ့ရောက်ချိန်တာတယ်။တဏှာကြီးလာမှမလာဘူး။9နာရီလောက်မှရောက်လာတာလို့။တရက်နေ့ချိန်တာ၊တရက်နေ့မရောက်၊2ရက်နေ့မှချိန်တာလို့။အားရနေပေးမယ်လို့ပြောပြီးမှမပေးတာတို့မပေးဘဲနဲ့နည်းနည်းလေးနောက်ကျပြီးတော့မှပေးတာတို့အဲ့လိုမျိုးလေးတွေပေါ့နော်ကဲကဲလေးတွေကြုံတတ်တယ်အဲ့ဒါလည်းအကြီးမဟုတ်ပါဘူးအသေးဖွဲလေးတွေပါအဲ့တော့တောက်ကြသားသမီးတွေအတွက်ကျွန်တော်တို့
အကျိုးပေးတဲ့ကံကောင်းတဲ့အရာောင်းနဲ့အလာနင်းညောရောင်းနဲ့အစိမ်းရောင်းနဲ့ကောင်းပါနင်းညောရောင်းကောင်းနဲ့အစိမ်းရောင်းကောင်းတယ်။နောက်ဒီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝန္ဒနာပါတယ်မိတ်တွေတွေ၃၄၃၄၃၃စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။ရသော်ပြခြင်းကိုတော့မြတ်ကြီးကိုအင်္ဂါနဲ့ပတ်သက်တဲ့ပန်းနဲ့အင်္ဂါနဲ့ပတ်သက်တဲ့ပန်းဆိုရင်တော့လွယ်ရာတော့စပယ်ပန်းတို့။နော
လူပေါ့နော်တခုမဟုတ်တခုလူပေါ့အဲဆိုရင်တော့တောက်ကြသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံတာအညာအကိုက်တွေပြေသွားပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ဆယ်လနားစီရမှာကတော့စနေသားမိများအတွက်ဟောင်းဆရာကြီးပဲဖြစ်ပါခင်ဗျာဆယ်လနားစီပြီးသွားကြပါခင်ဗျာလိုင်ရန်ရှယ်လေးနဲ့လုတ်ပေးကြကြပါလို့လေးစားစွာပန်ကြလိုက်ခင်ဗျာစနေသားကြီးပါဟုတ်ကဲ့စနေသားမိများ33ရက်နေ့ကနေပြီးတော့6ရက်ဒလာ2023အတွက်ကံကြမ္မာအစိုးကောင်းနေကြည့်ပေးပါမယ်နော်မင်္ဂလာပါတဲ့ဖျောင်းနိုင်ရငွေဝင်ပါတယ်တဲ့မေမို့မင်္ဂလာပါနော်ဝမ်းသာပါတယ်ပြောင်းနိုင်ရငွေဝင်ပါတယ်တဲ့မင်္ဂလာပါနော်ပြောင်းနိုင်ရငွေဝင်တဲ့ဆိုတာဒီပြောင်းနိုင်ဝါသိန်းနေအင်းပြောင်းနိုင်ချင်တော့ဝါသိန်းနေအင်းပြောင်းနိုင်ရငွေဝင်ပါတယ်အဲ့တော့ငွေဝင်မှုငွေချင်းနဲ့ပတ်သက်ပြီးတော့လက်ပိတ်နေတာတို့ဈေးရောက်မကောင်းတာတို့အကျွေးပြန်မရတာတို့ဝါသိန်းနေအင်းပြောင်းနိုင်ရင်မှာပြီးတော့ပူဇော်ကြည့်ပါနော်ကဲစနေသားသမီးများစနေသားသမီးများစနေသားသမီးမိတ်ဆွေများစနေသားသမီးမိတ်ဆွေများလာပါပြီလာပါပြီကျွန်တော်များစနေသားသမီးများစနေသားသမီးတွေလည်းတော်ကြာ9ချက်1 2 3 4 5 6 7 9ချက်ပေါ့နော်စနေသားသမီးတွေအတွက်တော်ကြာ9ချက်ပါနံပါတ်1အလုပ်အကိုင်းအလုပ်ကံနဲ့ပတ်သက်ရင်တော့စနေသားသမီးတွေကဒီကြိမ်မှာလုပ်ငန်းသစ်စတင်ရတတ်တယ်အလုတ်တည်းစတင်ရတတ်တယ်အဲ့ဒီအလုတ်ကလည်းဗျာအရန်ကောင်းတဲ့အလုတ်အရန်အကျိုးပေးတဲ့အလုတ်ဖြစ်တတ်တယ်လက်ထဲကိုဓာတ်ရိုက်ရောက်လာတတ်တယ်ကွင်ရည်တွေရောက်လာတတ်တယ်အလုတ်ကိုင်းတွေရောက်လာတတ်တယ်ပူစီဖိမမှုတွေရောက်လာတတ်တယ်လောလောကူကူပဲရတတ်တယ်အဲ့တော့ဒီကလာမှာစနေသားသမီးတွေဟာအလုတ်နဲ့ပတ်သက်ပြီးတော့အိမ်ကြီးတွေရောက်လာတတ်တယ်အိမ်မော်တွေကိုရောက်လာတတ်တယ်နော်တယ်လီဖုန်းတွေတွေကိုရောက်လာတတ်တယ်အလုတ်နဲ့ပတ်သက်ရင်ကန်တာကောင်းတယ်အလုတ်ကလိုချင်လိုက်တာလို့ပါဇက်ကပြောနေအောင်ရှိသေးတယ်အလုတ်ကရသွားတတ်တယ်အင်မတန်မှကောင်းတယ်အလုတ်နဲ့ပတ်သက်တဲ့ကံသာတာစီးပွားရေးနဲ့ပတ်သက်တဲ့ကံသာတာအထူးကောင်းပါတယ်နောက်ဆွေမျိုးသားချင်းတွေထဲမှာတဲ့ဩဇာအာဏာရှိတဲ့လူရဲ့ကုညီပံ့ပိုးပေးမှုကြောင့်အကူအညီကောင်းတွေရတတ်တယ်အစဉ်ပြေမှုတွေဖြစ်တတ်တယ်နောက်လူငွေနဲ့ပတ်သက်ပြီးတော့လက်ရှိတွဲနေတဲ့လူတွေပေါ့နော်ကိုစိတ်ကုံတာတို့ညီးငွေတာတို့လက်ရှိကိုယ်နဲ့တွဲဖက်ပြီးလောက်ကင်နေတဲ့ဒါမှမဟုတ်ကိုယ်ကိုယ်နဲ့ပတ်သက်နေတဲ့လူမှုရေးတွေကိုစိတ်မဆက်ချင်တာမျိုးတွေပေါ့နော်စိတ်ကုံတာတို့ညင်းငွေတာတို့ဖြစ်တတ်ပါလေ။အဲဆနေသားသမီးတွေကလူမှုရေးမကောင်းဘူးပေါ့နော်။ကောင်းလည်းမကောင်းဘူး။စက်လည်းပေါင်းနေတယ်။အဲ့လိုမျိုးတွေဖြစ်တတ်တယ်။ကိုယ့်ရဲ့အပေါင်းအသင်းကမကောင်းမကောင်းဆွန့်ပလိုက်ဆွန့်ခွာပလိုက်။ကိုယ့်ရဲ့အပေါင်းအသင်းကကိုယ့်ဘောကိုယ့်ရဲ့ယုံကြည်မှုယုံကြည်ဖို့မထိုက်ဘူး။မထိုက်ရင်လမ်းခွဲပလိုက်။ကိုယ့်ရဲ့အပေါင်းအသင်းကကိုယ့်ကိုပူပင်တော့ကပေးတယ်။အဲထားခဲ့လိုက်ထားခဲ့လိုက်အဲ့ဒီလိုဒီမှာကောင်းလဲမကောင်းဘူးပေါင်းလဲပေါင်းတယ်ရှစ်လဲဆက်တယ်စိတ်တွေကလည်းကုန်နေတယ်မျက်နှာတွေကလည်းပြုံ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 းနေရတကယ်ချင်းဘာညာ quick quick နဲ့ဒါရင်ထဲမှာတော့မကျင်တတ်ဘူးအဲ့လိုမျိုးဖြစ်နေတတ်တယ်အဲ့တော့စနေသားသမီးတွေအတွက်လုံးဝ focus လုပ်ပြီးပြောချင်တာကတော့စိတ်ကုန်နေတဲ့အပေါင်းအသင်းကိုစွန့်လွတ်လိုက်ပါကိုယ်ဒုက္ခခဏခဏပေးတဲ့တကယ်ချင်းကိုကြောခိုင်းလိုက်ပါအရှိစက်လို့မရနိုင်တဲ့သူ့အတွက်တောကတွေဖြစ်တဲ့တကယ်ချင်းအဲ့လိုတငယ်ချင်းကိုငယ်တငယ်ချင်းပဲဖြစ်ဖြစ်ကြီးတငယ်ချင်းပဲဖြစ်ဖြစ်အလုတ်တငယ်ချင်းပဲဖြစ်ဖြစ်လုံးဝစွန့်လွတ်လိုက်ပါတဲ့နော်မစွန့်လွတ်ဘူးဆိုရင်တော့ပုံမြင်တော့ကတွေနဲ့နှစ်ပါးသွားတတ်ပါလေပေါ့နော်နောက်တစ်ခုကကျွန်တော်စနေသားသမီးတွေအတွက်ငွေချေးနဲ့ပတ်သက်တဲ့မန်နီနဲ့ပတ်သက်တဲ့ကံတရားကိုကျွန်တော်တို့ပြောချင်တာပေါ့နော်အဲ့ဒါဘာလဲဆိုတော့စွန့်စားခြင်းစိတ်တွေတပွားအပွားပေါ်ပေါက်နေတတ်ပါလေနော်စွန့်စားခြင်းစိတ်တွေအရင်ကစွန့်စားတာအာပတ်စံကိုလှုပ်ထလိုက်မယ်ပတ်စံကိုရင်းလိုက်မယ်ပတ်စံဘလောက်ကုန်ကုန်ပတ်စံအာချမယ်အဲ့လိုမျိုးငွေကြေးနဲ့ပတ်သက်ပြီးတော့စွန်စားကျင်တဲ့စိတ်တွေတားမနိုင်စီးမရတပွားပွားဖြစ်နေတယ်ဒါဆ
So, she don't have your rubber. Let him on. We ugly now, she ain't it. Let him on. We ugly now, she ain't. No, Tilomia, Talumia, Balo and Gomle, Balo and Gomle. Alam Yuri, a young old son, large and lady. Found it a day, Sunday Dal meeting. Yeah. When we go, maybe Sunday Dal meeting, but then I let him, I see it. A job even ever now, Kainare. Allow the Dao, chatting you, looking, they kind lady, bonnet a day. A chain in a chain out, a kidagana, sound jibido, my son kept them. No? So, maybe mama to look on. Now, Jamma Yganadado, a two comma, a mama booby up blue wood. Then I never better a gidari, then I never better a gidari ma. General, Sunday Rad Media. And Nenge, a kegelity, don't a day, diamond omnime canada, no sibale. Now, a chain, you know, in a better day canada. A chain, you know, in a better day canada, Majaro. ပါရှိလဲဆိုတော့အခြေရရတော့အထူးပြောကြမှာစီပါဘူးအခြေအခြေလဲပါလာပါနော်အိမ်တော်ကြီးလဲပါအဲ့တော့စနေသားသမီးတွေရဲ့အခြေအိမ်တော်ကြီးနဲ့ပတ်သက်တဲ့ကျန်တာတာမှာကြတော့ပါရှိလဲဆိုတော့အဲအတိုင်းဝိုင်းကြောင်းအတိုင်းအဝိုင်းကြောင်းဒုက္ခရောက်တတ်တယ်အတိုင်းဝိုင်းကြောင်းဒုက္ခရောက်တတ်တယ်ကိုယ်နဲ့ကိုယ့်ချစ်သူဟာအဆင်ပြေတယ်အတိုင်းဝိုင်းကဝင်နှောက်လို့အဆင်မပြေဖြစ်တတ်တယ် ကိုယ်နဲ့ကိုယ်ရောက်ကြတယ်ကိုယ်နဲ့ကိုမိမနဲ့အဆင်ပြေတယ်အတိုင်းဝိုင်းနေဝင်လာပြီးတော့အဲနေရောက်ကြဘာတူတယ်တရားယူတယ်နေမိမဘာတူတယ်ညာတူတယ်နေမိမနဲ့ပြဿနာတွေကထတယ်တက်ပြီးတော့မရှင်းနိုင်တော့အဲမင်းငါသမီးကိုဘာပြောတာလဲညာပြောတာလဲအဲ့အကွက်တွေပေါ့ဗျာရုပ်ရှင်တွေကအကွက်တွေပေါ့ဒါအဲ့လိုမျိုးတွေတုံတက်တယ်ဒါကြောင့်မလို့စနေသားသမီးတွေအဲချစ်သူရှင်အဲချစ်သူရဲ့ဆွေမျိုးသားချ
ဆွေမျိုးသားချင်းအပိုင်းဝိုင်းတွေကိုတတိထားဟုတ်တာတွေရောမဟုတ်တာတွေရောစွဆွဲပြောဆိုပုံကတ်မှုကြောင့်တဲ့အခြေအနေတော်ဒီမှာအဆင်မပြေဖြစ်တတ်ပါလေ။အဲ့တော့ကျွန်တော်တို့စနေသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့အရာဝါကြတော့အစိမ်းရောင်နဲ့အဝါရောင်နဲ့ကောင်းပါ။အစိမ်းရောင်ကောင်းနဲ့အဝါရောင်ကောင်းတယ်။နောက်ထီတော့ဓာရီဝါသနာပါတဲ့မိတ်ဆွေတွေ၄ဆ၅ဆုံးတို့၅ဆ၄ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါရသော်ပြချင်းကိုတော့မြတ်ကြီးကိုဗုဒ္ဓဥဏ္ဏနဲ့ပတ်သက်တဲ့ပန်းဆိုရင်တော့ရွက်လာပန်းပေါ့နော်ရွက်လာပန်းကောင်းပါလေလွယ်ပါလေ။နောက်အစားအသောက်တွေပါလေဆိုရင်တော့လက်ဖက်ရည်တို့ရေနွေးချမ်းတို့လက်ဖက်သုတ်တို့လာမုံတို့နော်အဲ့ဒါလေးတွေပေါ့နော်ဗုဒ္ဓဥဏ္ဏနဲ့ပတ်သက်တဲ့အစားအသောက်တွေကတ်လူပူတော့ပြီးတော့စုတောင်းပါအញ្ញံခိုက်တွေပြေကြောက်ပြီးတော့ကောင်းကျိုးလိုရာစန္ဒရရှိသွားစီမှာဖြစ်ပါလေ။ဒါတင်းငလေးစာစနေစုံခုနှစ်သားသမီးအားလုံးအတွက်ဒုက္ခကြွယ်ဝင်ကေရောနမိတ်ဖာကြပေးကြတာဖြစ်ပါတယ်အမှန်တိုင်းဆိုရင်တော့ဟောကန်ကျွန်တော်တို့တာဂိတာအဝိုင်းတရားရှင်တော်ပြားမှာရှိတဲ့ဟောကန်ကပိတ်ထားတာပေါ့နော်ဆယ်ရန်ကုန်မှာမေးဦးဗျဘုထက်အားကြီးနေရောက်နေလို့နေမှာအေးလားမနှကောင်းနေတော့ပိတ်တယ်အတန်တော်မထွက်တော့အတန်တော်မှဒီမှာမန်းနေလေးတန်ပေါ့ဟာတနေကနေတနေလာအင်္ဂါဘုံတော်ဝဲလို့ပြင်တယ်ပေါ့နှကောင်းအောင်လုံးဝမရအမက်စုလို့တော့မရဘူးအေးရာသီဥတုကအေးတယ်ဗျရာသီဥတုကပြောင်းသွားတာပြောင်းလဲပြောင်းသွားအေးအေးသွားအေးလဲရောနှာခေါင်းတွေပိတ်နှေးကင်းဆိုရင်နှာရည်တွေထွက်အဲ့လိုတွေကျဲနေမှာနေမှာပါအားကြောင့်မလို့ကျွန်တော်တို့ဒီဟောကန်းကကျွန်တော်တို့ဟောကန်းကအပတ်စဉ်ကျွန်တော်တို့လစဉ်လာတိုင်းဆိုရင်ကျွန်တော်တို့လကုံရက်တွေပိတ်ရက်ပြီပေါ့နော်ဒီရက်မှာကျတော့ကျွန်တော်တို့လည်းပိတ်ရက်ပေါ့ပိတ်ရက်ကျတော့နေကိုပြန်ရအောင်ဆိုတော့2023မှာကျတော့ကျည့်ရနေကြရင်ဟောကန်ပြန်ဖွင့်ပါမယ်နော်။ခါတိုင်းဆိုရင်လာတင်လာရင်တရက်နေဆိုရင်ဟောကန်ပြန်ဖွင့်ပါလေ။ဒီလလာမန်းနေ့ကတော့နှစ်သစ်ဖြစ်တယ်။နှစ်သစ်ဆိုတော့ကျွန်တော်နေကောင်းရက်မြက်လေးတွေပါယူရတာပေါ့။ယူတဲ့အခါကျတော့ကျွန်တော်ရှစ်ရက်နေမွေးတဲ့လူဖြစ်တယ်။ရှစ်ကနန်းသမားဖြစ်တယ်။အဲ့တော့ကျွန်တော်က2023ခုတလပိုင်းရှစ်ရက်နေကြမှာဟောကန်ပြန်ဖွင့်ပါမယ်နော်။အားလုံးကိုလွမ်းပါတယ်အားလုံးသတိရနေပါလေ။ကျမ်းမာရေးကောင်းပါလေနော်။ကျမ်းမာရေးကောင်းပါလေ။ကျွန်တော်မိတ်ဆွေတွေလည်းကျမ်းမာရေးကောင်းဂရုစိုက်ပါအဲ့တော့နှစ်သက်ကူမှာကျွန်တော်တို့ New Year ပေါ့2022ကနေ2023 New Year မှာအားလုံးကိုယ်ကျန်းမာခြင်းစိတ်ချမ်းသာခြင်းနဲ့လည်းပြည့်စုံပါစေလိုရာဇဏတွေပြည့်စုံပါစေအထူးအားဖြင့်ကျွန်တော်တို့2023ခုနှစ်မှာအားလုံးကိုယ်ကျန်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်ဝကြပါစေလို့နော်ကျန်းကျန်းမာမာနှစ်သက်ကူနိုင်ပါစေလို့အားလုံးကိုဆုတောင်းမြတ်တာပို့တာပေးလိုက်ရပါတယ်နော်အားလုံး good night ပါဗျာ good night ပါ happy new year ပါ happy new year ပါကြော်ချင်စရာကောင်းတဲ့နှစ်သက်ကူးလေးဖြစ်ပါသေးတယ်ကြော်ချင်စရာကောင်းတဲ့
နှစ်သိကူးလေးဖြစ်ပါစေเนาะအားလုံးဆုတောင်းမြတ်တာပို့တာပေးပါတယ်နွယ်နီးတဲ့သတိရပါလေဗျဗေရီမေးကျင်တဲ့မိတ်ဆွေတွေကဲနွယ်နီးရဲ့သတိရပါမယ်နော်ဘုဂိုးသူလေးတဲ့မင်္ဂလာပါကဲလာမယ်2023မှာမိတ်ဆွေတို့ရဲ့ကံစားတာကောင်းလားမကောင်းလားအိမ်တော်ရေးတွေအဆင်ပြေမလားလုံခြုံစားတော့လို့အဆင်ပြေမလားအန်ဒီရဲ့ကေးမလားအဲ့လိုမျိုးတည်တင်တဲ့မိတ်ဆွေတွေတဲ့ဘိုက်ဘာနေတာဗီဒီမိကြပြီတော့တဲ့နော်တုံညာကိုခွန်ကို2029တဲ့ဖုန်းနံပါတ်မှာဖုန်းနံပါတ်မှာဘိုက်ဘာရှိပါတယ်ဘိုက်ဘာနေတော့စာရေးပြီးတော့မိကြပြီတော့မိတ်ဆွေတို့လည်းကြော်ရှင်းပါစေနေ့တည်းမှာကျမ်းမပြောရှင်းပါစေနော်အားလုံးအသက်ကျူလို့မရလို့နှာခေါင်းတွေပိတ်နေလို့ပါရောက်လေရအရက်ဒေတာဘယ်နေရာဘယ်ဒေတာဘယ်နိုင်ငံနေမှာပဲရောက်နေတဲ့သူတွေပဲဖြစ်ဖြစ်ပေါ့နော်မိတ်ဆွေတို့အားလုံးချမ်းသာပါစေအဓိကတော့စိတ်နှလုံးချမ်းမြေ့ပါစေတန်တန်လှိုင်းတဲ့ညောင်သူတဲ့ညောင်သူညောင်သားလာလာဟန်တဲ့ချမ်းသာပါစေနော်ဟန်ယူလွင်နဲ့နှင်းယူလွင်မင်္ဂလာပါစိမ့်စိမ့်နဲ့ရှင်းရှင်းချစ်မင်္ဂလာပါနော်ပကံကိုကိုကျော်တာတာတားလေးမေမေတဲ့မော်ဆန်နှကောင်းနေပိတ်နေတယ်နှကောင်းနေပိတ်နေတယ်ချမ်းဆောင်နဲ့လမ်းဆောင်နဲ့ရွာဆောင်နဲ့ရွာဆောင်နဲ့ကဲအားလုံး good night ပါနဲ့ကောင်းသောညလေးဖြစ်ပါစေနော်နောက်တစ်ပတ်ကျွန်တော်တို့2000နဲ့23မှာကျွန်တော်ပြန်ဆုံကြပါမယ်เนาะကျမရေကြည့်ဆိုင်ကြပါအန်ဒီရဲ့ကင်းအောင်ကြည့်ဆိုင်ကြပါမစ်တင်တဲ့ဆရာကိုလိမ့်လိုက်ပါတဲ့ကြည့်ကြည့်တင်ပါတယ်เนาะအေဂျင့်နဲ့ထိုင်းရအားတဲ့ဘေးဒီမေးခြင်းလို့ပရာနေပြီးတော့ပြီးပါเนาะဘိုက်ဘာနေပြီးပါခွန်လိုက်ပါတတတတတတဝါအလုံးတတဝါနော်ညွေရကြရင်စုံပါမယ်အဲကလေးနေပေါင်းလိုက်တာအတန်လေးရှင်ပြေသာပေါင်းပါတော့ရှင်ရှင်ကြီးရောက်ပြီလို့ပါဘာလို့လဲကြည်ပေါ်ဝင်လာပြီးပြပါနေပါတော့ဘာလို့လဲကျွန်တော်တော့ကျွန်မလို့သူတို့မိခင်ဖားရမရှိဘူးကဲလင်းထုတ်အောင်လင်းထုတ်ခါမင်္ဂလာပါနော်ဇာဇာတဲ့ခင်ခင်ချောပူချောပဒရွှေဝါတဲ့မင်္ဂလာပါကာယံလေးဤသောဤအမြတ်ပညာဟိုကြည်သာမာမင်းမောတော်မခာကြီးသာကြီးချစ်တော်သားလေးမင်္ဂလာပါနော်ဇာဇာတဲ့မင်္ဂလာပါဆန်ရှားပါကာယံလေးဆယ်ဘာလုံးတူလေးတဲ့မင်္ဂလာပါနော်နည်းနည်းအေးပါတယ်ကိုနည်းနည်းအေးတယ်ဟောကံပိဟောကံပိရဲ့ပါဟောကံပိရဲ့ဆိုတာနေကိုရောက်နေတာပေါ့နော်နေကိုရောက်နေတာဆိုတော့ကျွန်တော်တို့ Wi-Fi မမိပါဘူးမိုဘိုင်းအင်တာနက်နဲ့ပဲ live လွှင့်တာဆိုတော့
今年伢咯，就那留言都进来耶，你个业绩嘞哈里有呗，你个乌鸦皮皮多，叫皮吧没咯？家里嘛，高兵没找着。这明喇叭喏，叽叽的明喇叭呀，中耶，明喇叭喏，平阳门那咖喱明喇叭，九里的明喇叭呀，一宿明喇叭。阿摩明喇叭喏，梅德怎样？古皮勒一撮，内努昂加玛瓦西杰杜瓦喏。就就来加码的是吧？对，没面看，明喇叭呢？都明喇叭。